ကျမရဲ့နေ့ရက်တိုင်းကို NFOC နဲ့တူစတင်ပါတယ် NFOC ကြောင့်ကောင်းဆောင်ဆောင်ရနိုင်ပြီးအောင်မြင်မှုများစွာရရှိခဲ့ပါတယ် NFOC မှာဗီတာမင် C နဲ့ဗီတာမင် B အုပ်စုတို့ပါဝင်လို့နေ့စဉ်မမှန်တော့ရင်စိတ်ပြီးစီးမှုကင်းဝေးစေပါတယ်ကျမတို့အမြဲတမ်းလမ်းစမ်းကြီးတမ်းပါစေဖို့နေ့စဉ်တော့မြည် NFOC ဘာရှင်လေးရတော့ဆရာကွန်ပျူတာဆိုင်ဒီဇိုင်းမှုဆိုင်ဒီဇိုင်းလေးပေါ့နော်ဒါဖနက်ကလေးရတော့ဒါနဲ့လိုက်ဖက်သွားအောင်ရွှေအောင်ဖနက်လေးရတော့ရွှေနဂါပေါ့နော်မန္တလေးရနေပြီးတော့ရွှေနဂါဖနက်ကနေကိုယ်ပေးထားပါတယ်ဒါဂျူအယ်လီတွေဒီကြောင့်မြတ်နာမိုင်ဆိုင်ရာကြတော့ဟိုကရှိရှိပြီးတော့ကျွန်တော်တို့92ဂျူအယ်လီကနေပြီးတော့ပတ်ဖို့ကိုယ်ပေးထားပါတယ်ဒါတော့ကျွန်တော်ရဲ့ဒီနေ့ off ပဲပေါ့နော်အကုန်လုံးမျှပြီးတော့ရခုံရခုံနဲ့ဒီနေ့ကိုတန့်လည်းပါသူကိုနေတို့လည်းပါတယ်ချာအလူပညာရှင်တွေဇက်ဖို့ဆန်းရည်တွေလည်းပါတယ်ပေါ့မအေးတောင်းလို့ပါလို့လည်းပါတယ်အတွက်တို့အားလုံးရသေးတယ်နဲ့မရသေးတဲ့သူတွေစူးစမ်းပြီးတော့ရဖို့လွယ်လွယ်ဝဲလွဲဝါးတဲ့သူတွေအားလုံးပို့ရစေချင်တယ်အာကျွန်တော်ရဲ့ရေလေးရဆက်တာပါကျွန်တော်လည်းမရသေးဘူးတဲ့ပြန်စူးစမ်းနေတဲ့လူငယ်တွေကတနေ့နေ့ကြရင်လည်းရအောင်လုပ်နေတာလေ Academy ဖြစ်ပြီးတော့ဒီလိုရဖို့အတွက်တော့စူးစမ်းသွားမယ်လို့ပြောချင်ပါအဲ့တော့ဒီနေ့အဲမှာရပြီးသားသူတွေရောမရသေးတဲ့လူအားလုံးမျက်မျက်တက်တက်သူတွေကိုစီလိမ့်ပိုက်နေပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အဲ့တော့ကျွန်တော်ဟိုစပွန်ဆာခေါင်းဆောင်အခြေဆုံးပြောရမယ်ဆိုလို့ရှိရင်ခေါင်းကတော့ကျွန်တော်ပြန်နေကြချောင်းချောင်းကကျွန်တော်ရဲ့စမင်းညက်ဆိုင်ဆရာကိုစောစန်းစန်တာညက်သေးကညက်ပေးလာပါကျွန်တော်ရဲ့တိုက်ပုံကတော့ရွှေဘိုးတိုက်ပုံပါเนาะကျွန်တော်မန်လာလို့တင်စားနေရဲ့ရွှေဘိုးအင်္ဂလိပ်ဘိုးနဲ့ဘိုးနိုင်ကနေပြီးတော့ရွှေဘိုးတိုက်ပုံကလည်းပြောစပွန်ဆာပေးထားပါတယ်သူတို့ကကျွန်တော်ပစိုးလဲပေးပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်ကကိုယ့်ဟာကိုစီစဉ်နေတဲ့အတွက်ကြောင့်ကိုယ့်ဟာကိုစီစဉ်နေတဲ့အားလေးပစိုးရီတော့ကျွန်တော်ကိုယ့်ဟာကိုစီစဉ်လာပါတယ်ဖနက်ကတော့ရွှေနဂါပါခင်ဗျာဟောက်မန်လေးရွှေနဂါပါဒီခုမှလည်းကိုယ့်ရဲ့စီနီယာအကိုတွေကိုမားရီအားလုံးအတွက်ကိုကြိုပြီးတော့ညှောက်နေပါတယ်သူတို့အတွက်လည်းဝမ်းဝမ်းသာပါတယ်ဟာဆွဲပဲလေကိုဆွဲပဲတမုံဆွဲပဲထင်တယ်ကျွန်တော်ခံမန်းမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ကိုနေတိုးကြီးပေါ့နော်ကိုနေတိုးကြီးကိုခံမန်းပါတယ်သူကတော့တကယ်ကိုဒီနှစ်တည်းမှာတော့အကောင်းမောင်းနေတယ်ကိုရင်းနာတယ်ကားတွေလည်းမနေဘူးအဲ့ဒါတို့ကတော့ကျွန်တော်နံပါတ်1ပြီးတက်ပါတယ်